Alo mẹ mình là ba. Alo cô Yeshu nama này phi chú su ba đấy. No MWC Myanmar Worship Center tin đồ anh ấy cho nó ro. Bắt sinh đại la sinh này mà cho nó ro. Tin sinh này đấy. Thì nó bắt đầu áp phi khoa bị chuyện suy sinh phi ba đấy. Thì nị cho nó ro thì November ta đi áp bắt. Tôi biến sinh thà đấy. Nó bắt đầu cái công sinh. Sinh mới biết hoàn nhau chuyện phi ba đấy. Thì nị thì nó bắt đầu phi cho nó ro đủ cả sinh chuyện khoa yêu phi ba đấy. ဖိလိသီဩရာစာအခန်းကြီး၄အငယ်၄ကနေ9ကိုကျွန်တော်ဖတ်ချင်ပါတယ်။သခင်ဖျား၌အစင်မပြက်ဝမ်းမြောက်ခြင်းရှိကြလော့။တဖန်ငါဆိုဒီကဝမ်းမြောက်ကြလော့။လူပေါင်းသောရှေ့၌သင်တို့၏ဖြည့်ညင်ခြင်းတဘောကိုထင်ရှားစေကြလော့။သခင်ဖျားသည်အနီးအပါး၌ရှိတော်မူ၏။အပေအမှုကိုမျှစိုးရင်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများသို့ဖျားသခင်အားကြာလျှောက်ကြလော့ထို့တို့ပြုလင်အဘယ်သူမျှကြံ၍မမိနိုင်သောဖျားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အဖြစ်သင်တို့၏စိတ်နှလုံးတို့ကိုဆောင်မလိမ့်မည်ဖတ်တော်တော်နှုတ်ပတ်တော်တို့ရောက်စီတိုင်းအတွက်ကောင်းချီးဖြစ်ပါစေ။မရှင်ဘောလူရဲ့အသက်တာကိုကျွန်တော်တို့ဒီမှာဆင်ခြင်ရတဲ့အခါမှာရှင်ဘောလူကသူအခြေအနေဟာသူဟာထောင်ထဲမှာနေနေတဲ့အခြေအနေဖြစ်ပါတယ်။ချုံနှောင်ခြင်းထဲမှာနေနေတဲ့အခြေအနေဖြစ်ပါတယ်။ဒါပေမဲ့သူဟာအပြင်ကလူကိုအစင်မပြက်ဝမ်းမြောက်ခြင်းရှိကြပါတဲ့အထဲကနေပြီးတော့အပြင်မှာရှိတဲ့လူကိုပြန်ပြီးတော့ခွန်အားပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ရှင်ဘောလူကဘာကြောင့်အဲ့လောက်ထိဝမ်းမြောက်နိုင်တာလဲတကယ်တော့သူဟာအခြေအနေမကောင်းပါဘူးတကယ်တော့သူဟာခံစားချက်မကောင်းနိုင်ပါဘူးချုပ်နှောင်ခြင်းထဲမှာရှိတဲ့လူတယောက်ရဲ့ခံစားချက်ပြီးတော့အခြေအနေမကောင်းဘူးဖြစ်တယ်ဒါပေမဲ့သူဟာဝမ်းမြောက်နိုင်တာကျွန်တော်တို့အံ့ဩစရာဖြစ်တယ်။သူဘာကြောင့်ဝမ်းမြောက်နိုင်လဲ။ဘာကြောင့်အပြင်ကလူတွေကိုသူကထပ်ပြီးတော့ဝမ်းမြောက်ပါလို့ခွန်အားပေးနိုင်လဲဆိုတာကိုဒီຢာထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်။ရှင်ဘောလူအချုပ်နှောင်ချင်းခံရလို့ဖန်းစီခံနေကြလာလို့ယုံကြည်သူတွေဟာအပြင်မှာပါဖြစ်နေလဲဆိုရင်ယုံရင်ဆန်ခတ်ဖြစ်နေတာဖြစ်တယ်။ရှင်ဘောလူအဖန်ခံရလို့သူတို့မှာဝမ်းနေကြွယ်ချင်းနေရှိမယ်။ဒီအရာတွေကိုရှင်ဘောလူကသူတို့ကိုပြန်ပြီးတော့ခွန်အားပေးတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ရှင်ဘောလူရဲ့ဝမ်းမြောက်ခြင်းအကြောင်းဟာအပေနီးဆိုတော့ကြည့်တဲ့အခါမှာအချက်၅ချက်ကိုတွေ့ရတာဖြစ်ပါတယ်။ပထမကျွန်တော်ပေါ့တွေ့ရလဲဆိုရင်သီးခံခြင်းတွေ့ရတာဖြစ်ပါတယ်။နံပါတ်၂ပေါ့တွေ့ရလဲဆိုရင်ဖျားသခင်သည်အနီးအပါး၌ရှိတယ်ဆိုတာကိုသူ့မှာယုံကြည်ခြင်းရှိတယ်တွေ့ရတယ်။နံပါတ်၃ပေါ့တွေ့ရရလဲဆိုရင်မဆိုးရင်တော့အသက်တာရှိတယ်။နံပါတ်၄အရာရာမှာသူဟာကျေးဇူးတော်ချီးမွမ်းနိုင်တယ်ဆိုတော့တွေ့ရတယ်။နံပါတ်၅အချက်ကပါလဲဆိုရင်ယေရှုခရစ်တော်သည်ငြိမ်သက်ခြင်းရဲ့အရှင်ဖြစ်တယ်ဆိုတာကိုသူကောင်းစွာနားလေသဘောပေါက်တဲ့အခါမှာအပြင်မှာရှိတဲ့လူကိုထိုနည်းသူသူတို့ကိုဖခင်သူကပါပြီးတော့ပြန်ပြောလဲရှင်ဘောလူကတီးခံပါတဲ့ရန်ကိုရန်ချင်းမတုံ့ပြန်နဲ့တီးခံချင်းစိတ်ရှိကြလောတဲ့နှုတ်ကပတ်တော်ထဲမှာပါပြောလဲဖြင်းချင်းချင်းသဘောရှိကြပါလို့ပြောတာကတီးခံပါလို့ရှင်ဘောလူကနေပြီးတော့အပြင်မှာရှိတော်သူတွေကိုပြန်ပြီးတော့ခွန်အားပေးတာဖြစ်တယ်ပြီးတော့ဖခင်သခင်ဒီအနီးပါး၌ရှိတယ်လို့ပြောတဲ့အခါမှာငါတို့ဖက်မှာအရာရာတတ်နိုင်သောဘုရားသခင်ငါတို့ဖက်မှာရှိတယ်။အဲအကြောင်းမလို့ဒီတို့ဒီမဆိုးရင်နဲ့လို့ပြန်ပြောတာဖြစ်တယ်။ဘုရားသခင်မတတ်နိုင်သောအမှုရာတဆုံတစ်ခုမှမရှိဘူး။ဘုရားသခင်ငါတို့ဖက်မှာရှိတယ်။အဲ့ဒီအတွက်ကြောင့်ဒီတို့မဆိုးရင်နဲ့လို့အပြင်မှာရှိတဲ့သူကိုသူကပြန်ပြီးတော့ခွန်အားပေးနိုင်တယ်ဆိုတော့တွေ့ရတယ်။လေးမှာဘာတွေ့ရလဲဆိုရင်အရာရာ၌ကျေးဇူးတော်ကိုချီးမွမ်းပါတဲ့။အစဉ်ပြေတဲ့အချိန်မှာပဲကျေးဇူးတော်ချီးမွမ်းမှုခက်ခဲနေတဲ့အချိန်မှာပင်လင်းကျေးဇူးတော်ကိုချီးမွမ်းပါတဲ့။ငါအထဲမှာရောက်နေပေမဲ့ကျေးဇူးတော်ကိုပဲချီးမွမ်းပါတဲ့မဆိုးရင်ကြနဲ့ငါတို့ဖက်မှာရှိတော်ဖရာသခင်ဒီခတ်သိမ်းတော်အရာကိုတတ်နိုင်တော်ဖရာဖြစ်တယ်ဆိုပြီးတော့အပြင်ကလူကိုသူပြန်ပြီးတော့ခွန်အားပေးနိုင်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ငါအချက်အနေနဲ့ပါတွေ့ရလဲဆိုရင်ယေရှုခရစ်တော်ဒီငြိမ်သက်ခြင်းရဲ့အရှင်ဖြစ်တယ်တဲ့သင်တို့ရဲ့နှလုံးသားတွေထဲမှာဘလောက်ထိဘလောင်စူနေပါစေဘလောက်ထိသင်တို့ထဲမှာဝမ်းနေခြင်းကြေကွဲခြင်းတွေရှိနေပါစေငြိမ်သက်ခြင်းရဲ့အရှင်ဟာဖရာသခင်ပဲဖြစ်တယ်တဲ့ထိုဖရာသခင်ကိုစုတောင်းပါတဲ့ဖရာသခင်ကငြိမ်သက်ခြင်းကိုပေးနိုင်တော့ဖရာဖြစ်တယ်ဆိုပြီးတော့အပြင်ကလူကိုအထဲမှာရှိတဲ့လူကပြန်ပြီးတော့ခွန်အားပေးနိုင်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဒီနေ့ကျွန်တော်ယုံကြည်သူရဲ့အသက်တာထဲမှာလဲကျွန်တော်မှာအဆင်မပြေမှုတွေရှိလိမ့်မယ်ကျွန်တော်မှာဟိုအခက်ခဲတွေရှိလိမ့်မယ်အချိန်တွေမကောင်းနိုင်ဘူးကျွန်တော်တယောက်ချင်းစီရဲ့အသက်တာထဲမှာဒါပေမဲ့ကျွန်တော်တို့အပြင်မှာရှိတဲ့လောကသားတွေနေသူကျွန်တော်တို့ညင်ထွားနေဖို့မဟုတ်ပဲငူကြွေးနေဖို့မဟုတ်နဲ့စိုးရင်ပူပန်နေဖို့မဟုတ်ပဲနဲ့ဖရာသခင်သားဖြစ်တဲ့ကျွန်တော်တို့တွေကထိုညီသွားခြင်းနဲ့ထိုခက်ခဲခြင်းနဲ့ထိုစိုးရင်ခြင်းတွေထဲကနေပြီးတော့လောကလူသားများကိုကျွန်တော်တို့ကပြန်ပြီးတော့ခွန်အားပေးဖို့ရှင်ဘောလူရဲ့တတ်တာကဲတို့သူတို့ကိုပြန်ပြီးတော့ဝမ်းမြောက်ခြင်းတွေ
ပေးဖို့ငြိမ်သက်ခြင်းနဲ့ပေးဖို့ကျွန်တော်တို့ကသူတို့ကိုပြန်ပြီးတော့ခွန်အားပေးရမယ်လူတွေဖြစ်တယ်ဆိုတော့ကိုနှုတ်ဘော်ရာဖြစ်ခွန်အားပေးခြင်းတာဖြစ်ပါတယ်ရှင်မကုခန်းကြီးကိုအငေ90တဲ့မှာပါပြောလဲဆိုရင်စားဒီကောင်းဤတို့တော်လဲအငံကင်းပြောက်လင်းငံတော့အရတာကိုပဲတို့ရပြန်မီနီတင်းတို့၌စားရှိစေကြလောအချင်းချင်းအတင့်တင့်နေကြလောဟုမိတ်တော်မူ၏တဲ့စားဆိုတာကဘာကိုပြောတာလဲယုံကြည်သူတင်းန
ကျွန်တော်တို့အယတာကိုလူမျိုးတကာတွေဖျားကိုမတိတော့သူတွေကကျွန်တော်စီမှာရှိတဲ့ထိုဖျားတခင်ရဲ့တကူတော်ဖျားတခင်ရဲ့ချစ်ချင်းမေတ္တာကိုသူတို့အပေကဲသူရနိုင်ပါလေတဲ့ဒါကြောင့်မို့ကျွန်တော်တို့ဟာစာဖြစ်တယ်ကျွန်တော်တို့မှာရှိတဲ့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းချစ်ချင်းနဲ့ချစ်ချင်းမေတ္တာတွေဟာတပါးသူကိုပြန်မလဲပြီးတော့ဝင်ငါခွန်အားပေးဖို့ဖျားတခင်ကအလိုတော်ရှိတာဖြစ်ပါတယ်နော
sign đó nước bờ rạp biển lấy biết đó tại tung con áp bể phụ phía trên lùi rồi xí đấy sửa cố đi nước bờ rạp đi được bao mà con áp bể trên phía phía bờ đấy cho nên là tụi yếu xí đấy cố phía xin nguyện đó đi tại vì lên bể liền phun biển công chỉ bị vả xí amen.